ကလာပါကလေးတို့သေသာဥနံဟောရာမိအာစီယုံနံဟောရာမိမေလာပါဆီယာမာဒီနေ့ဆီယာမာပို့ချမယ်သင်္ကန်းစာရတော့ထက်တန်းစဉ်တသမာတန်ပထဝီဘာသာရပ်ဆိုင်ရာသင်္ကန်းစာအပိုင်းခါမြမပထဝီမှာခန်းနှစ်ဆက်မှုလက်မှုလုပ်ငန်းအကြောင်းဖြစ်ပါပါတယ်ဆီယာမာတို့မြမနိုင်ငံဟာစိုက်ပျိုးရေးကိုအခြေခံတဲ့နိုင်ငံဖြစ်တော်လေ နိုင်င anyway, ံရဲ့စီးပွားရေးနဲ့လူမှုရေးစိန်ခေါ်တွေကိုထိုးတက်မြင့်တင်ရမှာစက်မှုလုပ်ငန်းများကိုတနည်းတက်တနည်းတိုးချဲ့လုပ်ကိုင်ကြရတယ်။အဲ့ဒီလိုနိုင်ငံတော်ကိုစက်မှုနိုင်ငံဖြစ်နေပြောင်းလဲရမှာဆက်ရုံလုံရုံများကိုနိုင်ငံပိုင်ပုဂ္ဂလိကပိုင်ဆိုပြီးတော့ခွဲခြားလုပ်ကိုင်ကြပါဗါတယ်။ဆီယမ်မာတို့နိုင်ငံတွေမှာလုပ်ကိုင်နေကြတဲ့စက်မှုလက်မှုလုပ်ငန်းပေါင်းများစွာရှိတယ်။အဲ့ဒီလုပ်ငန်းအမျိုးအစားတွေကိုခွဲခြားလုပ်ကိုင်မယ်ဆိုရင်၁၆မျိုးလောက်တွေးရပါတယ်။အခုဆီယမ်မာပထမဆုံးဆွေးနွေးမယ် ကောင်းစဉ်ကတ hmm. ေ <switches> yeah, ာ့စားတောက်ရေးဆိုင်ရာဆက်မှုလက်မှုလုပ်ငန်းများအကြောင်းပဲဖြစ်ပါတယ်။အဲ့ဒီစားတောက်ရေးဆိုင်ရာဆက်မှုလက်မှုလုပ်ငန်းများကတော့မင်းတို့ကလေးတို့အထမဌရန်ဖ ሪ ဘာတာရက်မှာလဲမင်းတို့တင်ပြီးဆိုတော့မှတ်မိတယ်လို့မှတ်မိကြမယ်နော်။စားတောက်ဆိုင်ရာဆက်မှုလုပ်ငန်းနဲ့ပတ်သက်ပြီးကလေးတို့သိတဲ့ဆက်မှုလုပ်ငန်းတွေကိုဆရာမတို့ပြပြပေးပါအောင်။ဆန်ဆဲစီဆဲဂျုံဆဲတခြားဆဲရေခဲဆဲအချိုရည်စီးရဲဆက်ယုံတွေပါဆရာမ။အေးဟုတ်ပါတယ်။ အလားအပြင်တခြားစားတောက်ရေးစက်မှုလုပ်ငန်းတွေရှိသေးတယ်။အဲ့ဒါကတော့ခြုံမုတ်စံ၊ဘီယာနဲ့ရေချက်စံ၊ဒီစကိုစက်ရုံစားလုပ်ငန်းတွေပါဝင်ပါတယ်။စံဆက်ပြူဗမာတွေ့နိုင်မှထင်တယ်လေကလေးတို့။စပားဆိုင်တဲ့ဒေတာမြေဝကျွန်းပေါ်ဒေတာတွေပါဆီယမ်မာ။စံဆက်တေဟာစပားဆိုင်ပြူကဒေတာများမှာအနှံ့ပြားရှိပါတယ်။စံဆက်တေရဲ့60ရာခိုင်နှုန်းသည်မြန်မာနိုင်ငံရဲ့စပားကြီးကြီးများဖြစ်တဲ့ AR မြေဝကျွန်းပေါ်ဒေတာ AR တိုင်းဒေတာကြီးနှစ် စစ <Yeah. Yeah. S 3> ်တေ no it, like yeah. no ာင်းမြေဝမ်းဒေတာဖြစ်တော့ဂိုးတိုင်းဒေတာကြီးနှိရန်ကုန်တိုင်းဒေတာကြီးတွဲရှိမြစ်ချောင်းများတလျှောက်နဲ့မြေထားလမ်းများမော်တော်ကားလမ်းများတလျှောက်မှာရှိကြပါတယ်။ဒီမှာအခြားဆန်ဆက်ဇက်တွေရဲ့တည်နေရာကိုပြောပြလေပါကြာဆရာမ။ပြောပြပေးပါမယ်။ဆန်ဆက်အများပြရှိတဲ့ကျန်ဒေတာတွေကတော့မြန်မာနိုင်ငံအလှပရည်သွေးဆရာဒေတာတွေဖြစ်တယ်။မန္တလေးတိုင်းဒေတာကြီးမန္တလေးကြောက်ဆက်ဒေတာမကွေးတိုင်းဒေတာကြီးမင်းဘူးဒေတာစကိုင်းတိုင်းဒေတာကြီးရွှေဘိုဒေတာ မွန်ပြည်နယ်ကရင်ရဒန်ဒေသတရှောင်းမြေရခိုင်ပြည်နယ်ကလရဒန်လေးမြို့လည်မြေလို့ဖြစ်ပါတယ်မြန်မာနိုင်ငံရဲ့အကြီးဆုံးဆန်စက်ကဘယ်မှာရှိတာပါလဲဆရာမဆရာမပြန်ပြပါမယ်မြန်မာနိုင်ငံရဲ့အကြီးဆုံးတန်190ကြာဆန်စက်ကြီးများမှာတင်မိုးစည်ညူကြီးများဖြစ်တဲ့ရန်ကုန်ပတိန်စစ်တွေမြောင်းမြာမှာတည်ရှိကြပါတယ်ခြံဆန်စက်အများစုမှာဒီနေ့လျင်25တန်ကြာချိတ်သောဆန်များဖြစ်ပါတယ်နိုင်ငံတော်မှဆန်စက်အစ်များကိုထိစောက်လျက်ရှိတယ်ဆန်စက်များနဲ့ဆက်ဆက်ပြီး ဖွဲနူစီဆက်များကိုလည်းတိစောက်ထားပါတယ်။ဂျုံဆက်တွေပဲမှာရှိတဲ့ပြပြပြဆီအမ။ဂျုံထွက်တဲ့စกายတိုင်းအောက်ပိုင်းရန်ကုန်နဲ့မန္တလေးမှာတွေးရပြီးကြီးဆုံးဂျုံဆက်တွေကိုတော့ရန်ကုန်နဲ့မန္တလေးမြို့များမှာတွေးရပါတယ်။အခုစားနေကြတဲ့စားတုံးစီကိုဘယ်တိနန်တွေကရရလဲဆိုတာသိကြပါလားကလေးတို့။သိပါတယ်ဆီအမ။မြေပဲနဲ့လည်းတွေးရပါတယ်ဆီအမ။ဟေးဟုတ်ပါတယ်။အဲ့အပြင်ဖွဲနူနေကြစီဟီးရွယ် ဝါစီပန်းနန်းတို့မှလည်းရရှိပါသေးတယ်။ရေဘဲဆင်းနှက်စီစက်များမှခုံရဲအလွယ်တကူရရှိရမျိုးများဈေးွက်ကနေပို့ဆောင်ဆက်တွေအကောင်းမွန်ရမျိုးများမှတရှိကြပါရစေ။စီဆက်ကြီးများကိုဘယ်မှာတွေ့ရပါလဲဆရာမ။ဆရာမပြပြပေးပါမယ်။စီဆက်ကြီးတွေကိုရံကုန်ဝန်းတလီမြင်းညံမုံရွာမကွေးပြည်မှာတွေ့ရပြီးစီဆက်ငယ်တွေကိုမြေဘဲနှမ်းထွက်ရာဒေသများမှတွေ့ရတယ်။၎င်းစီဆက်များမှစားသုံးစီအပြင်မြေဘဲပတ် နာပတ်ဝါစီပတ်ဖွဲနုပတ်တို့ကိုလေထုတ်ထုတ်သေးပါဗျာ။မိ ਵੇਂ စီဆက်ကလေရံကုန်မြတ်มาတရှိပါဗျာ။အေရီမျိုးကကျုံးမော်ဒေတာနဲ့စစ်တောင်းမြေဝန်ဒေတာဒီမှာလေမြေပဲနဲ့နှမ်းတို့ကိုစိုက်ပျိုးလာကြပြီးတော့စီဆက်ငယ်အများပြတီထောင်လာကြပါတယ်။ကြားစက်တွေကမှရှိပါတဲ့ဆေးဆင်ရမှာဆေးအမပြပြမယ်နော်။ဈာသက်တွေကတော့ကြံဆက်ရဒေတာဒီမှာရှိကြပါတယ်။ဘကိုးတိုင်းဒေတာကြီးဇေယဝရီဈာသက်နဲ့ရေရာရှိဈာသက်။မန္တလေးတိုင်းဒေတာကြီးပြေမနာဈာသက်။ မွန်ပြီနေဘီးလင်းတရားဆက်ကချင်းပြီနေနတ်မတိတရားဆက်ရှမ်းပြီနေရွှေညောင်တရားဆက်တီဘောမှာဘောကျူတရားဆက်ပြည်မြို့အနီးမှာနဝရေတရားဆက်ရခိုင်ပြည်နယ်မှာကြောက်တော်တရားဆက်တို့ရှိကြပါတယ်တရားဆက်တွေကတရားအပြင်တင်လဲရီတင်လဲအရက်အရက်ဖြူရောကိုထုတ်လုတ်သေးတယ်ဇေယပလီတရားဆက်မှာတင်လဲအရက်နဲ့ရက်ပြံရောကိုထုတ်လုတ်ပြီးတရားဆက်ကြီးများနဲ့ဝေးသောဂျန်ဆက်ယာတီတာအချို့တွင် ကျင့်တဲ့ဂားနေတဂါရေတို့ကိုထုတ်လောက်ကြတယ်ဆီယာမဘီယာနေရဲ့ချက်ဆေုံကျောင်းကိုဆက်လက်ဆွေးနွေးပါမယ်ရန်ကုန်မြို့ရဲ့ချက်ဆေုံမှာလေရဲ့ဖြူမြားထုတ်လောက်လည်ရရှိပြီဒါအပြင်မန္တလေးရှိနိုင်ငံပိုင်းဘီယာနေရဲ့ချက်ဆေုံမှာလေဘီယာရန်ဘရန်ဒီနေဝီစကီရဲ့တို့ကိုထုတ်လောက်သေးပါတယ်ရေခဲနေဘီလက်ရေဆက်တီကိုလည်းညူကြီးတွေမှတွေးရတယ်မြန်မာစားသောက်လုပ်ငန်းကြီးပြည်တွင်းဆက်မှုလုပ်ငန်းရှင်များ ဒီပပပကတိကလုံငန်းရှင်များနဲ့အချိ mm hmm. ု့ရျဖျောမကာလုံငန်းများတွင်ကျိုးတူဖက်ဆက်လုပ်ငန်းလေးရှိပါတယ်စီးကရက်ဆက်ယုံကြောင်းဆရာမဆက်လက်ဆွေးနွေးပါမယ်စီးကရက်ထုတ်လုပ်ဖို့အတွက်အဓိကဘာလို့လဲကလေးတို့သိကြပါလားဗဂျီနီးယားဆေးပါဆရာမအေးဟုတ်ပါတယ်နိုင်ငံပိုင်စီးကရက်ဆက်ယုံနေရာရန်ကုန်နဲ့ပတ်ကုတ်မြို့မှာတည်ရှိပါတယ်ဆက်ယုံများအတွက်လိုအပ်တဲ့ဗဂျီနီးယားဆေးကိုပြည်တွင်းမှာအလုံအလောက်ရရှိပါတယ် အင်ဒရီလမှုလုပ်ငန်းဖြစ်တဲ့စေပေါ်လေးလုပ်ငန်းကိုမြို့များနဲ့တွေ့ရပြီးအကြီးဆုံးလုပ်ငန်းများကိုမန္တလေးမြင်းကျန်မုံရွာဘကိုးပဋိပီမြို့များမှာတွေ့ရပါတယ်။စေပြင်းလေးလုပ်ငန်းကိုမြန်မာနိုင်ငံအောက်ပိုင်းရှိမြို့ကြီးများမှာတွေ့ရပြီးနိုင်ငံပိုင်းစေဒံတောက်စီလုပ်ငန်းကိုရှမ်းပြည်နယ်တောင်ပိုင်းလင်းခေးမြို့မှာတွေ့ရပါတယ်။စားကိုဘယ်ရရလဲတီးကြပါလားကလေးတို့။ပြန်ရပါဆီအမအေးဟုတ်ပါတယ် လေရီမချက်စားနေ नी လန်းစားထလုတ်သည့်လုံငန်းများကိုမွန်ပြင်းနှင့်မြဝကျုံးမော်ဒေသနှင့်ရခိုင်ပြည်နယ်ပင်လယ်ကမ်းခြေဒေသများမှတွေ့ရပါသည်။ဒါပြင်သခိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်စားတောင်ရွာဝတ်လတ်မြို့နယ်သခွတ်တော်နှင့်ဟန်လင်းကြီးရမ်းပြည်နယ်တီဘောမြို့အနီးဘေါ်ဂျိုမြို့တွင်စားပေါက်နေသောပေါ်ရန်မြေကိုချစ်၍၎င်းစားငံရည်ရွှင်းများမှစားရည်ကိုခတ်၍၎င်းစားချက်ကြပါသည်။တန်ကျူစီရဲမြို့နယ်ပင့မှာ နေလန်းစားမှာစကားထုတ်လုပ်ပါတယ်အခြားစားထုတ်ရေးဆိုင်ကလုပ်ငန်းတွေကတော့မန္တလေးရှိတာငားစီသွက်ဆက်ရုံတာစီလိုက်တက်စီသတိစီသွက်ဆက်ရုံဒိုက်ဦးစီကော်မောက်ဆက်မြိတ်မြို့စီပလောပီနံမောက်ကျိတ်ဆက်ရုံနုချဲ့နဲ့နုစီချဲ့ဆက်ရုံများဘ ಿಸ್ ကွတ်ဆက်ရုံများကြာဇံခေါက်ဆွဲဆက်ရုံများလက်ဖက်ချိုကြောက်ဆက်ရုံများကော်ဖီမောက်ကျိတ်တော်လုပ်ငန်းများပဲခွဲဆက်ငင်များမောက်ကျိတ်ဆက်ငင်များဖြစ်တယ်အများစုမှာ ရန်ကုန်နဲ့မန္တလေးတွင်ရှိ့ကျန်ဆက်ရုံငယ်များမှကုန်ကျန်းရရှိရာဒေသများတွင်ရှိကြပါသည်ဆီယာမာဝစ်စင်ရေးလုပ်ငန်းများအကြောင်းကိုဆီယာမာဆက်လက်ဆွေးနွေးပါမယ်မြေပုံမှာဆက်မှုလုပ်ငန်းတွေတည်ရှိတဲ့နေရာတွေကိုဆီယာမာဖော်ပြထားပါတယ်ဝစ်စင်ရေးဆိုင်ရာဆက်မှုလုပ်ငန်းတွေထဲမှာခြီတဲ့လုပ်ငန်း၊ဖိုးတဲ့လုပ်ငန်း၊ခြင်မြင်တုလုပ်ငန်း၊ဆေးဆိုးပြတ်ရိုက်လုပ်ငန်း၊ဖက်နှက်လုပ်ငန်းတွေပါဝင်ပါတယ် ထယ်လုံခမ်းမှာနိုင်ငံပိုင်စက်ရုံကြီးတွေရှိပါတာလားဆီယမ်မားရှိပါတယ်နိုင်ငံပိုင်ဆက်ရုံတွေအပြင်ပုဂ္ဂလိကလုပ်ငန်းတွေလည်းရှိပါသေးတယ်နိုင်ငံပိုင်ချီမင်းနဲ့ထယ်ဆက်ရုံတွေကိုဆီယမ်မားပြောပြမယ်နော်စกายတိုင်းဒေတာကြီးမိတိလာပလိတ်ရွှေတောင်ွင့်ဖြူဝကုတ်ကူဆလင်းကြီးနဲ့သမိုင်းဆက်တွေလို့ဖြစ်ပါတယ်ပုဂ္ဂလိကပိုင်ဆက်ရက်ကမ်းရွာကိုကျင်းရွာတိုင်းလိုလိုနဲ့မြို့ကြီးတွေမှာတွေ့ရတယ်ဆက်ရက်ကမ်းရွာမှာမုံရမရပူရ တယ်ရောဝန်တွင်ဒေတာဟန်စာပခုတ်ကူရွှေတော်မြို့ုံအင်းလေးစစ်တွေစတဲ့မြို့ကြီးတွေမှာတွေ့ရပါတယ်။ဘိုးတယ်လုပ်ငန်းအကြောင်းကိုဆွေးနွေးကြရအောင်။ဘိုးချီမြင်စက်ရုံဟာပြင်ဦးလွင်မှာទីရှိပါတယ်။ဘိုးတယ်များထုတ်လုပ်တဲ့လုပ်ငန်းတွေကတော့မရဘူးရာမန္တလေးနဲ့အင်းလေးမှာရှိပါတယ်။နိုင်လွန်ချီဆက်များစွတ်ကျက်ဆက်တွေကိုရောရန်ကုန်မြို့မှာအများဆုံးတွေ့ရှိပါတယ်။စစ်စိုးပတ်ရိုက်လုပ်ငန်းများကိုရန်ကုန်မြို့မှာအများဆုံးတွေ့ရပါတယ်။ สยามพะเนษะยงเจ้าก็เสร็จเลซุ้ยนี่บ่าเมนักงานบ่ายพะเนษะยงนี่ก็รอยางกุญญ์หมยုတ်นี่ยางกุญญ์ใต้เดต้าจีแลกุญญ์หมยုတ်เนอีนไดต้ามาด้วยอ่ะบ่าเลยปกหลีกาบ่ายพะเนษะยงนี่ก็รอยางกุญญ์มัณฑะเลนี่ยีญญัญมาดีสิบ่าที่โรงงานเจ้าเ bj อจะยากออที่โรงงานมาเมนโนตีเดที่โรงงานရှိတလားเบမှာထုတ်လဲဆိုတာကိုสยามเอาပြောပြပြီးบ่าล่ะประเต่ทิวาสยามประเต่မြ้อทုတ်บ่าดิสยาม ဟုတ်ပါတယ်။ဒါအပြင်ရန်ကုန်မြို့နိုင်ငံပိုင်ထိစက်များမှဖဲထီးများရန်ကုန်ပတ္တိန်မန္တလေးမြို့များရှိပုဂ္ဂလိကထိလုပ်ငန်းများမှဖဲထီးပတ္တိန်ထီးစီစိန်ထီးတို့ကိုထုတ်လုပ်ပါရယ်။ဆက်လုပ်ရိလုပ်ငန်းများချောင်းကိုဆ iamma ဆက်လက်ဆွေးနွေးပါမယ်။အဲ့ဒီလုပ်ငန်းမှာမိလက်မီဆက်၊၆ပြားဆက်၊အုံနေအုတ်ကျဆက်၊တစ်ဆက်၊တစ်ပါလွန်နိဒတ်တာဆက်၊ပြိဘောကဆက်တို့ပါဝင်ပါရယ်။မိလက်မီဆက်တို့ရဲ့ဒီနေရာကိုတည်ချင်ပါတယ်ဆ iamma ။ ဒီလက်မီစက်တွေကိုတแยက်ကြံခံမြို့တစ်ဖက်ကမ်းရှိမြိုင်ကလေးနေ့60တော့တွင်တည်ရှိပါတယ်။ဒီလက်မီထုတ်ကုန်အတွက်ဘာတွေလိုအပ်ပါသလဲဆရာမဆရာမပြပြမယ်เนาะထုံးကြောက်၊ရွှွန်စီ၊တဲနှင့်ဆက်လက်ရန်တဘာတန်းဝဲတို့လိုပါတယ်။ဒါကြောင့်လကောင်းလို့ရှိတဲ့နေရာမှာစက်တွေကိုတည်ထားရချင်းဖြစ်တယ်။ဂေါ်ရန်ကြောက်ကိုဒီဘောမြို့နယ်မှာရရှိတယ်။အိမ်ဆောက်ရမှာလိုအပ်တဲ့တန်ကြောင်၊အိမ်ရိုက်တန်၊တန်ဆူးချိုးတွေကို ရင်ဆိုင်ရမှာတမဏိဆက်ယုံမှာထုတ်လုပ်ပါလေ။၆ပြားစနစ်အုပ်နှစ်အုပ်ကျွတ်ဆက်တွေချောင်းကိုဆီယားမဆွေးနေကြရအောင်။ဟုတ်ကဲ့ပါပါဆီယားမ။အိဆောက်ရမှာလိုအပ်တဲ့အုပ်မီခံအုပ်ခေါင်းပွားအုပ်အမိုးကြောက်ပြနိုင်မျက်နှက်ချက်ကြောက်ပြများအုပ်ကျွတ်အမျိုးမျိုးကိုမန္တလေးတိုင်းဒေသကြီးတွင်းရှိ၆၀မြို့နှစ်ရန်ကုန်တိုင်းဒေသကြီးတွင်းရှိနိုင်ငံပိုင်ဆက်ယုံများမှာထုတ်လုပ်ပါလေ။မြေပြန့်တွင်မြေရှိမြို့များဤတွင် ဘုကလိကပိုင်အုတ်ဆက်များအမိုးကြောက်ပြားနှင့်မျိုးရစ်ကြောက်ပြားများထလုပ်သည့်ဆက်ယုံငယ်များရှိပါတယ်။စကျင်ကြောက်ပြားများကိုရိုက်ကော်မျိုးရှိကြောက်ပြားဆက်ယုံနှင့်မန္တလေးတိုင်းဒေသကြီးမရရမြို့ဤဆက်ယုံတို့မှာထုတ်လုပ်ပါတယ်။အိမ်ဆောက်ရမှာလိုအပ်တဲ့လုပ်ငန်းတွေဖြစ်တဲ့တစ်ဆက်တစ်ပါလာနှင့်ထပ်သားဆက်ပြီဘောကဆက်တွေအကြောင်းကိုဆ iam မှာဆက်လက်ဆွေးနွေးကြရအောင်။ဘုကလိကပိုင်ဆ iam မှာတစ်ဆက်တွေကို ရ้ายသွားပြေမမာတွေ့နိုင်တယ်ထင်တယ်လေကလေးတို့ယောက်တိုင်းတို့လောမှာတွေ့နိုင်ပါရဲ့ဆရာမအေးဟုတ်ပါတယ်သစ်ဆက်တွေကိုမြစ်ချောင်းမြမြေသာလန့်မြကာလန်တစ်လျှောက်ရှိမြို့များမှာတွေ့ရတယ်သစ်ဆက်ကြီးများကိုမုံရွာမန္တလေးငင်းချံပြည်ပြည်မနဗကောမော်လမြိုင်ရန်ကုန်မြို့မှာတွေ့ရပြီးရန်ကုန်မြို့အလုံနဲ့အုတ်ကြီးရှိသစ်ဆက်ကြီးများတွင်နိုင်ငံเจ้าတင်ပို့သောသစ်များဖွဲစိတ်ကြတယ်ဒါပြင်ရန်ကုန်မြို့မှာ တိပ ाल ဝါနိထပ်သားဆက်ယုံပြိဘောကဆက်ယုံတို့တရှိပါတယ်။ဘေကိုးတိုင်းဒေသကြီးစွာမြို့ညစ်အေယားကြီးတိုင်းဒေသကြီးပသိမ်မြို့မှာတစ်ပားလွားနိထပ်သားဆက်ယုံများရှိတယ်။ရန်ကုန်မြို့အလုံးမှာနိုင်ငံပိုင်ပြိဘောကဆက်ယုံတရှိပါတယ်။ပုဂလိကပိုင်ပြိဘောကလုပ်ငန်းငယ်များကိုမြို့များမှာတွေ့ရပါတယ်။ပသိမ်မြို့မြောက်ဖက်မှာမှန်ဆက်ယုံတရှိပါတယ်။ဆ iam မလူသုံးကုန်ပစ္စည်းလုပ်ငန်းအเจ้าကိုဆက်လက်ဆွေးနွေးမယ်เนาะ။ လူသုံးကုန်ပစ္စည်းလုံငန်းများမှာဈေးဝပစ္စည်းများဆက်ပြအလှကုန်ပလတ်စတစ်မိကျစ်တို့ဖြစ်ပါတယ်မြန်မာနိုင်ငံဈေးဝလုံငန်းစက်ယုံမှာဈေးဝအညံ့ညို့နှင့်အရက်ပြန်ဂရစ်လင်းအလှစီတို့ကိုထုတ်လုပ်ပါတယ်စကိုင်းတိုင်းဒေသကြီးရေခားရှိအนุဇီဝစိတ်ကြရင်းကြီးဈေးဝထုတ်လုပ်သောစက်ယုံပုဂ္ဂလိကဒိုင်းရီဈေးမျိုးထုတ်လုပ်သောလုံငန်းများကိုမြို့များမှတွေ့ရတယ်နိုင်ငံပိုင်ဆက်ပြစက်ယုံကြီးများကိုရန်ကုန်မန္တလေး မကွေးမြို့มาတွေ့ရလေပုဂလိကဆက်ပြထုတ်โรงงานများနဲ့အလကုံထုတ်โรงงานများလည်းရှိပါတယ်ရန်ကုန်မြို့မှာပုဂလိကပိုင်းပလတ်စတစ်စက်ရုံတွေရှိပါတယ်ရန်ကုန်နဲ့မန္တလေးမှာသစ်သားမီးကျစ်စက်ရုံရှိပြီးမွန်ပြည်နယ်ချောင်းစုံမြို့နယ်မှာဓာတ်မီးကျစ်စက်ရုံတွေရှိပါတယ်အိမ်သုံးကုန်ရည်စည်โรงงานများအချောင်းကိုဆီယာမဆက်လက်ဆွေးနွေးမယ်နော်အဲ့ဒီโรงงานမှာပုဂံဆက်များဓာတ်ဝိုတန်ခွက်ဆက်ရုံ ချ <ion up PS 2> ွေးတုတ်ဆက်ယုံဖမ်းချက်ဆက်ယုံတင်မောဆိတ်ယုံမြက်ဆစ်ပစ္စည်းဆက်ယုံဓာတ်ခဲဆက်ယုံဂုံနီကော်စောဆက်ယုံတို့ပါဝင်ပါတယ်ပုဂံဆက်တွေဒီနေ့အောင် widetilde ခြင်းมาဆามဆามပြပြမယ်เนาะပုဂံဆက်တွေကတော့မောလမြိုင်မြို့ဘုပိုလ်ရက်နှင်းဒါယာဝတီအင်းရွာမှာទីရှိပါတယ်ဂုံနီကော်စောဆက်ယုံကတော့ရန်ကုန်မြို့ဒေါပုံမြို့မှာទីရှိပါတယ်မြန်မာနိုင်ငံအလေပိုင်းမှာရရှိတဲ့သုံးမွေဖြစ် ကော့ဇော့ထုတ်တဲ့လုပ်ငန်းများကိုမန္တလေးနဲ့မရဗူရမြို့နယ်များမှာတွေ့ရပါတယ်။ပန်းလင်မြို့ရှိဖန်ကျက်စက်ရုံမှာမြန်မာနိုင်ငံဈေးဝါလုပ်ငန်း၊ဘီယာနှင့်ရက်ချက်လုပ်ငန်း၊ပြီးလည်ရည်စက်များအတွေ့လိုအပ်သောဖန်ပလင်မျိုးမျိုးနှင့်အိမ်သုံးဖန်တဲ့ပစ္စည်းများထုတ်လုပ်ကြပါတယ်။အချားအိမ်သုံးပစ္စည်းဖြစ်တဲ့တင်မော်စင်းစက်ရုံကတော့ရန်ကုန်မြို့မှာတည်ရှိပါတယ်။ပုံနှိပ်နှင့်စာအုပ်ထုတ်ဝေလုပ်ငန်းချောင်းကိုဆရာမဆက်လက်ဆွေးနွေးပါမယ်။ပုံနှိပ်ဆက်ကြည့်ရအောင်။ ရန်ကုန်မြို့မှာတည်ရှိပြီးစားပေထုတ်လုပ်ခြင်းလုပ်ငန်းမှလည်းရန်ကုန်နဲ့မန္တလေးမြို့မှာအများဆုံးတည်ရှိပါတယ်။ဆෝရပုံနှိပ်လုပ်ငန်းဆက်ယုံကတော့ငွေတိုင်းဒေတာကြီးပုခုပ်မှုမြို့နယ်ဝါစီမှာရှိပြီးပုတ်ကလေးကလုပ်ငန်းများကတော့အငယ်စားပုံနှိပ်ဆက်ငင်များဖြစ်ပါတယ်။ရန်ကုန်မြို့မှာဘော့ပန်လုပ်ငန်း၊မှိတ်လုပ်ငန်းဆက်ယုံများရှိပါတယ်။ခုံကျန်းပစ္စည်းလုပ်ငန်းเจ้าကိုဆီယာမဆက်လက်ဆွနေမယ်နော်။ခုံကျန်းပစ္စည်းလုပ်ငန်းများမှာဗာဂျီနီယာစေပေါင်းတင်လုပ်ငန်း၊ဝါကျိတ်ဝါဖန်လုပ်ငန်း ဂုံနီထုတ်ပိုးလုပ်ငန်းဂုံနီရက်လုပ်ငန်းအုန်းဆန်ကြိုးလုပ်ငန်းထင်းယူစီလုပ်ငန်းရာဘာလုပ်ငန်းသဲရည်လုပ်ငန်းဓာတုဗေဒဆေးပစ္စည်းလုပ်ငန်းဓာမြေဩဇာလုပ်ငန်းဆက်ကူလုပ်ငန်းတို့ဖြစ်ပါတယ်။နိုင်ငံပိုင်ဗာဂျီနီယာဆေးပပေါင်းရုံကြီးများနိုင်ငံပိုင်ဝါဖန်ဆက်ကြီးများနဲ့ပုဂ္ဂလိကပိုင်ဝါချိတ်ဆက်ကြီးများကိုရင်းနှီးစက်ရထေသားများမှတွဲရပါတယ်။အကြီးစားဆက်ကြီးများကိုအောင်လန်းရင်းချံမလိုင်းမိဌီလာ တတဲ့ဦးသဂိုင်းမြင်းမူမရယာနှင့်ပလိမြွဲ့နေများမှာတွေ့ရပါတယ်။နိုင်ငံပိုင်ဂုံဒီဆက်ရုံများမှာရန်ကုန်အုတ်ချင်းရှိဂုံဒီဆက်နှင့်မြောင်းမြဂုံဒီဆက်တို့ဖြစ်ပါတယ်။ဂုံျော်ရှော်ရဲရှော်တို့ဆက်ရုံများရောမြောင်းမြဝါခဲမမအူပင်းဒနုပြည်ပြီတို့မှာတွေ့ရပါတယ်။အုံစံကျိုးဆက်တည်းရာရန်ကုန်မော်လမြိုင်မြိတ်တန်တွဲခွတဝဲဖြစ်ပြီး ဟင်းဦးစီနဲ့တာပင်နိုင်စီကိုရှမ်းပြည်နယ်ကလောမြို့မှာတွေ့ရပါဗာဘာလုံးကောင်ကဘမရှိရယ်ဆိုတာတည်ချင်မာရယ်ဇေယမာဇေယမာပြပြမယ်နော်ရဘာဆက်ရုံကရန်ကုန်မြို့နဲ့ချောင်းစုံမြို့နယ်ဘလူးကျွတ်မှာရှိပါတယ်၎င်းဆက်ရုံကနေပြီးတော့ဆပိန်တ ਾਇ ယာနစ်ကျွတ်ရဘာဖနက်ရဘာဘော်လုံးရဘာကျိုးထုပ်လုပ်ပြီးရန်ကုန်တိုင်းဒေသကြီးမော်ဘီမြို့နယ်လေရဘာဘော်လုံးဆက်ရုံရှိပါတယ်တထုံမြို့မှာ တယာရနှင့်ရာဘာပစ္စည်းဆက်ရုံရှိပါတယ်ရာဘာဈေးမှရာဘာပြာရာဘာကဲထုတ်လုပ်တဲ့လုပ်ငန်းများမှာရာဘာထွက်ရာဒေသများမှာရှိပါတယ်တံပြူစရက်မှာဒိုင်းနဲ့ရာဘာပစ္စည်းဆက်ရုံရှိပါတယ်တရည်လုပ်ငန်းနဲ့ဓာတ်ဥပေရာပစ္စည်းလုပ်ငန်းတွေဒီနေရအောင်သိကြပါတယ်ဆရာမဆရာမပြပြမယ်နော်ရန်ကုန်မန္တလေးမြင်းညံမှာတရည်လုပ်ငန်းရှိပါတယ်အဲ့ဒီလုပ်ငန်းမှာကရုံးတရည်နှင့်ဖနှက်အောက်ခံတရည်များထုတ်လုပ်ပါတယ် ไหล่หมูเนี่ยมาอะหยองชุบหีซิใส่ยู่ดีที่บ่าเลยหมอบีหมูมาเจซูซีใส่ยู่เนะซะบลินซีใส่ยู่ดีที่บ่าเลยธรรมิยองค์ษาใส่ยู่เนี่ยเบมาชื่อว่าแล้วก็ตี้เจมาเสียมาเสียมาเปียปะเลยเนาะธรรมิยองค์ษาใส่ยู่เนี่ยก็รอบะกวยไดดีตาจีสเลหมูเนี่ยบะกุกหมูเนี่ยจ้นชองออนลันหมูตองเปจ้อซวาริญเลยธรรมิยองค์ษาเสร็จตะลงดีที่บ่าเลยสเลธรรมิยองค์ษาใส่ยู่ก็ ချောင်းရီနေမြေမာတဘားဒငွေကိုအသုံးပြုပါတယ်။ဂျွန်းဂျောင်းဓာမီဩဇာဆက်ရုံကတော့အရာတော်ရီနေမြေမာတဘားဒငွေကိုအသုံးပြုပါတယ်။ဓာမီဩဇာဆက်ရုံများမှာယူရီးယပလဲနှင့်အမိုးနီယဓာမီဩဇာများကိုထုတ်လုပ်ပါတယ်။စက်ကူစက်တွေမှာရှိတယ်ဆိုတာသိကြင်မယ်ဆီယားမ။ဆီယားမပြပြမယ်နော်။စက်ကူစက်ကတော့30ဆရှိပါတယ်။မွန်ပြီနယ်စိုက်ထူမြို့နယ်တိတ်စီရက်ရှိစစ်တောင်းစက်ကူစက်။ကိုးတန်းဒေတာကြီးယေရာရှင်မြို့နယ်ရင်းနီစက်ကူစက်နိ AR တိုင်းဒေသကြီးသာပေါင်းမြုံနယ်လှေတက်ကြီးကျေးရွာနီးရှိပြောပတ်နေဆက်ကူဆက်ယုံလို့ဖြစ်ပါတယ်စစ်တောင်းနယ်ရင်းနေဆက်ကူဆက်များသည့်ကုံညန်းအဖြစ်ပတ်ဝန်းကျင်ဒေသမှာရတော့ဘွားကိုအုံပြုထားပါတယ်စစ်တောင်းဆက်ကူဆက်မှာဆက်ကူအပြင်ထွဲဘဲပစ္စည်းအဖြစ်ဓာတ်စာ caustic soda နဲ့ chlorine တို့ကိုထုတ်လုတ်သေးပါတယ်သာပေါင်းဆက်ကူဆက်ယုံမှာတနေ့လီပြောပတ်တန်200နဲ့ဆက်ကူတန်60ထုတ်လုတ်ပါတယ် ဆီယမတတုနှင့်ရေနံထွက်ပစ္စည်းလုပ်ငန်းများအကြောင်းကိုဆီယမဆက်လက်ဆွေးနွေးပါမယ်။တတုနှင့်ရေနံထွက်ပစ္စည်းလုပ်ငန်းများမှာတမန်နီဆက်ယုံခဲတတတုရိုင်းခြေခွဲတပ်စီရေဆက်ယုံရေနံချက်ဆက်ယုံဖျောက်နိုင်ဆက်ယုံတို့ပါဝင်ပါတယ်။တမန်နီဆက်ယုံဆိုတာဘာမှရှိရသိသင့်ပါရဲ့ဆီယမ။ဆီယမပြပြမယ်နော်။ပြင်ဦးလွင်နီးစခန်းမှာဆိုရင်တန်နီတမန်နီဆက်ယုံရှိရှိပါတယ်။အဲ့ဒီဆက်ယုံကထုတ်တဲ့ piece တွေကိုအင်းစင်ရွာမှာတန်းနစ်တမနီဆက်ရုံ၊မြောင်းတကာတမနီဆက်ရုံ၊ပေါကလိကတန်ရီဂျိုးဆက်များ၊တန်ပစ္စည်းထုတ်လုပ်သောဆက်ရုံများကိုပို့ပေးပါတယ်။တတုရံကြိတ်ခွဲတန်းစင်ဆက်ရုံတွေတိနီယာကိုတည်ချင်ပါတယ်ဆရာမ။ဇာမတ်ပြပြမယ်နော်။နမတူနဲ့ဘော်ရင်းမှာခဲတုတ်တတုတတ်စင်ဆက်ရုံများດີရှိပါတယ်။နမတူမြို့မှာခဲငွေချက်တဲ့ဆက်ရုံများດີရှိပါတယ်။တတုတွင်းများနီးမှာခဲမဖြူဖြိုက်တဲ့ခနောက်စင်းတတုများ ချိုးချက်တန့်စင်ဆက်ယုံများဤဆောက်ထားပါတယ်ခံပေါဟိန္တာဟာမြင့်ကြီးချက်မဲတောင့်တတုတွင်းများမှာခြေခွဲတန့်စင်ဆက်များရှိပါတယ်တတုတွင်းများမှာခြေခွဲပြီးတတုများကိုဒဝယ်မြို့အနိကမျောကိရှိပင်မတတုဆက်ယုံများပုံမူတန့်စင်ပြီးတယ်တန်လင်မြို့တောင်ဘက်မှာခဲပြူတတုတန့်စင်ဆက်ယုံထိဆောက်ပြီးဖြစ်တယ်မုံရမြို့တစ်ဖက်ကဆလင်းကြီးမြို့နယ်မှာလေးညိုင်တန့်စင်ဆက်ယုံရှိပါတယ် ရင်နံကျဆက်ရုံတွေမတီးရှိတယ်ဆိုတာကိုသိကြမှာလည်းဆရာမရင်နံချက်ဆက်ရုံတီးရှိတဲ့နေရာရောထုတ်လောက်တဲ့ပစ္စည်းတွေရောခလေးတို့ဆရာမပြောပြမယ်နော်။သင်လင်းမြို့မှာရင်နံချက်ဆက်ရုံတွေတိုးချက်ဆက်ရုံ6မြို့မှာရင်နံချက်ဆက်ရုံမင်းလာမြို့နဲ့မလွန်မှာရင်နံချက်ဆက်ရုံမကွေးတိုင်းဒေသကြီးမင်းလာမြို့အနီးမှာမန်းတံမြက်အကရင်နံချက်ဆက်ရုံလို့တီးရှိပါတယ်။၎င်းဆက်ရုံများမှာဓာတ်စီ၊လေရင်စီ၊ဒီဇယ်စီ ရင်နန်စီမိထိုးစီဆက်စီဖျောင်းနေရေနံကြီးတို့ကိုထုတ်လုပ်ပါတယ်။တန်လျင်ရေနံဆက်ရုံမှာတန်စီထုတ်လုပ်တဲ့ဆက်ရုံတရှိပါတယ်။ရန်ကုန်မှာသံမုံးဆက်ရုံနေ့ချားတက်တုပြည်စည်းလုပ်ငန်းများဒီရှိပါတယ်။တန်လျင်၆မန္တလေးတထုံတန်တွဲတောင်ငူမှာဖျောင်းနိုင်ဆက်ရုံများတည်ဆောက်ထားပါတယ်။ပောက်ကလစ်ကလုပ်ငန်းငယ်များကိုရန်ကုန်မြို့မှာအနှံ့အပြားတည်ရှိရပါတယ်။ ไซบิวีกิริยาปิสิလုပ်ငန်းအကြောင်းကိုဆရာမဆက်လက်ဆွေးနွေးပါမယ်။ဆိုက်ဗီกิริยาปิสิလုပ်ငန်းမှာဘာกิริยาတွေပါသလဲ။ကလေးတို့သိကြပါသလား။သိပါတယ်ဆရာမပေါက်တူးပေါက်ပြရေဆုပ်ဆက်လေထွန်ဆက်တို့ပါဆရာမ။ဟုတ်ပါတယ်။ဒါအပြင်စက်မှုလေယာတုံးပစ္စည်းများဖြစ်တဲ့လက်တွန်းလေထွန်ဆက်အစစ်ထုတ်ဆက်ရိတ်ဆက်လက်တွန်းกิริยาများပေါက်ပြပိုးတက်ဆေးပြန်กิริยาများကိုပြည်မြုပ်တစ်ဖက်ကမ်း ပရောင်းမြွနယ်ရှိစင်တဲမှာထုတ်လုပ်ပါလေ။မကွေးတိုင်းပြည်သားကြီးမင်းလာမြွနယ်မလွန်မှာလေထွန်ဆက်များထုတ်လုပ်ပါလေ။ဆက်နှစ်ဆက်ပစ္စည်းကိရိယာလုပ်ငန်းချောင်းကိုဆီယာမဆက်လက်ဆွေးနွေးပါမယ်။ဟုတ်ကဲ့ပါဆီယာမရန်ကုန်မှာဒီဇယ်အင်ဂျင်နဲ့လျှက်စင်မော်တာဆက်ရုံပရောင်းမြွနယ်ရှိစင်တဲနဲ့ထုံးပုံမှာအင်ဂျင်နဲ့ရေပစ္စည်းဆိုင်ပိုင်းများထုတ်လုပ်တော့ဆက်ရုံနှင့်သောလောင်တက်တူရော့ဆက်ရုံများရှိပါတယ်။မကွေးတိုင်းပြည်သားကြီး မင်းလာမျိုးနဲ့မလွန်မှာဒီဇယ်အင်ဂျက်ရှင်ပတ်နစ်နော်ဇယ်ထုတ်လုတ်သောဆဲလ်ုံများတရှိပါရယ်ရန်ကုန်မြို့တမိုင်းရှိနိုင်ငံပိုင်ဆက်ပစ္စည်းဆဲယုံမှယန်နန်စီမီဖို့လျက်စစ်မီဖို့တန်ပီတို့ယုံတုံးတန်မာရီပီတို့မိတာတိတတာတို့ကိုထုတ်လုတ်ပါရယ်ရန်ကုန်မြို့ဂျိုကုန်းရှိနိုင်ငံပိုင်ဆက်ပစ္စည်းဆဲယုံမှစံဆက်ယန်ပစ္စည်းများအခြားစက်ကရိယာပို့ပစ္စည်းများကိုထုတ်လုတ်ပါရယ် တဲ့ရုပ်ဆောင်ရင်များထုတ်လုပ်သည့်လုပ်ငန်းများအကြောင်းကိုဆရာမဆက်လက်ဆွေးနွေးပါမယ်။နိုင်ငံပိုင်းအပေါ့စားမော်တော်ရင်များတက်စင်တဲ့စက်ယုံကရန်ကုန်နဲ့စင်တဲမှာတည်ရှိပြီးတော့အကြီးစားရင်တက်စင်ထုတ်လုပ်တဲ့စက်ယုံကတော့စင်တဲမှာတည်ရှိပါလေ။ဆပိတ်များတက်စင်ထုတ်လုပ်တဲ့စက်ယုံတွေကတော့ရန်ကုန်နဲ့ကြောက်စည်မှာတည်ရှိပြီးဆက်တက်ရင်များရေနံတင်သင်္ဘောများက ాయి ယွန်ဒန်းသာသင်္ဘောများရန်ကုန်ဆိပ်မလိုက်သင်္ဘောကြီးမှာတည်ရှိပါတယ်။ ရက်စက်ပစ္စည်းသလုံးမှုလုပ်ငန်းအကြောင်းကိုဆရာမဆက်လက်ဆွေးနွေးပါမယ်။ရန်ကုန်မြို့ကြီးစားဆက်ပစ္စည်းစက်ရုံမှဓာတ်ခဲရေဒီယိုရုပ်မြင်သံကြားဆက်ရက်စက်မီသည့်ရက်စက်မီကြောင်များရက်စက်မီဖို့ရက်စက်သမင်းအိုရေခဲတိတားရက်စက်မီကြိုများထုတ်လုပ်ပါရယ်။အလုပ်ယုံများနှင့်သင်္ဘောကြီးများအကြောင်းကိုဆရာမဆက်လက်ဆွေးနွေးမယ်နော်။နိုင်ငံပိုင်အလုပ်ယုံများမှာအင်းစိန်မြို့နှင့်စကိုင်းမြို့ဤရွာထောင်တွင် မြေတာခေါင်းတဲပြင်ဆင်ရုံတရှိပါတယ်မြင့်ငယ်မြို့မှာမြေတာတွဲပြင်တွဲပြောင်းလမ်းခွဲပြည်စီများခေါင်းတွဲပုတ်ပြည်စီများထုတ်လုပ်တဲ့ဆက်ရုံလို့ဖြစ်ရှိပါတယ်တင်မောချင်းနေရာရန်ကုန်မန္တလေးမြိုင်မန္တလေးစစ်တွေမှာတရှိပါတယ်ကုန်းလတ်တေဘိုးဆောက်ရင်ရင်းမြေလှုပ်ရုံများတော့ရန်ကုန်မြို့မှာတရှိပြီးပုဂ္ဂလိကလှုပ်ရုံများမှာမြို့ကြီးများနိုင်ပြီးရှိပါတယ်ထွေထွေဆက်မှုလက်မှုလုပ်ငန်းကြီးများအကြောင်းကိုဆရာမဆွေးနွေးပါမယ်ရန်ကုန်နဲ့မန္တလေးမှာ တူရိယာပစ္စည်းလုပ်ငန်းမွန်ပြည်နယ်၆စုံမြို့နယ်ဘလူးကျွမာကြောက်တံကြောက်တင်ဘုံမြေပြူဆေးတံမိကျစ်ထလုပ်တဲ့လုပ်ငန်းရှိပါတယ်ပုဂံညာဦးနယ်မုံရွာကျောက်ကားမှာရုံးတယ်လုပ်ငန်းတည်ရှိပါတယ်ရန်ကုန်မန္တလေးသကိုင်းရွာထောင်အင်းလေးဒေသကျိုင်းတုံမှာငွေတယ်လုပ်ငန်းများတည်ရှိပြီးမြို့များ၌ရွှေပဒေလုပ်ငန်းများတည်ရှိပါတယ်မန္တလေးမြို့မှာရွှေဆိုင်လုပ်ငန်းရွှေကြည်ထိုးလုပ်ငန်း ယ ಾಸ င်တို့တို့များသူသည့်လုပ်ငန်းများရှိပါလေ။ရန်ပြိနေရှိမိုင်းငိုင်စက်ကူလုပ်ငန်းမှာမြမရိုးရလက်မှုပညာလုပ်ငန်းများဖြစ်ပါတယ်။ဗရင်ဗဘဲဗပုပကြည်စားတဲ့မြမလက်မှုလုပ်ငန်းများလေ၊ညွတ်များမှလောက်က ାଇ နေရရှိပါတယ်။ဒီနစ်ဆီယမတင်ကြတဲ့အကြောင်းရင်းကတော့မြမနိုင်ငံရဲ့စက်မှုလက်မှုလုပ်ငန်းများမှာစက်မှုလက်မှုလုပ်ငန်းမျိုးစားများပြန့်နှံ့တည်ရှိမှုနဲ့ထုတ်လုပ်မှုများအကြောင်းဖြစ်ပါတယ်။စက်မှုလက်မှုလုပ်ငန်းတွေ မျိုးစားလိုက်ดีရှိတဲ့နေရာរីកូនញမ်းနေရှိတဲ့နေရာរីကိုခွဲခြားသိရှိပြီးခ្លေးတို့နားလည်ကြပြီးเนาะဟုတ်ကဲ့ပါဆាម៉ាဓာរីကိုဆាម៉ါတို့အသေးစိတ်လေ့လာပြီးပြီးဆိုတော့ဒီနေ့သင်ကဲစာကိုဒီမှာပဲရင်းနှားကြရအောင်မင်္ဂလာပါခ្លေးတို့မင်္ဂလာပါဆាម៉ါဂျေစုဓမ္မအ